လက်ရှိပြည်တွင်းမှာသုံးစွဲနေတဲ့ဆေးနဲ့ဆေးပစ္စည်းတွေရဲ့လိုအပ်ချက်တွေကိုပြည်ပကနေအဓိကတင်သွင်းနေရတာကြောင့်ဖြန့်ဖြူးရောင်းချသူတွေအနေနဲ့တမအာဇီဝကြကြဆောင်ရွက်ကြဖို့ဆေးနဲ့ဆေးပစ္စည်းကုန်တယ်များနဲ့လုပ်ငန်းရှင်များအသင်းဥက္ကဋ္ဌကတိုက်တော်လိုက်ပါတယ်။ဦးစီသူစေကသတင်းပေးပို့ထားပါတယ်ရှင်။လက်ရှိမြန်မာနိုင်ငံရဲ့ပြည်တွင်းဆေးဝါးလိုအပ်ချက်80ရာခိုင်နှုန်းနဲ့ဆေးပစ္စည်း90ရာခိုင်နှုန်းကိုပြည်ပကနေတင်သွင်းနေရတာကြောင့်ပြည်တွင်းလုပ်ငန်းရှင်တွေအနေနဲ့ဆေးနဲ့ဆေးပစ္စည်းဖြန့်ဖြူးတဲ့နေရာမှာတမအာဇီဝကြကြဆောင်ရွက်ကြဖို့မြန်မာနိုင်ငံဆေးနဲ့ဆေးပစ္စည်းကုန်တယ်များနဲ့လုပ်ငန်းရှင်များအသင်းဥက္ကဋ္ဌဒေါက်တာဝင်းစီသူကဒုရက်ကြိမ်ကျင်းပပြုလုပ်တဲ့မြန်မာကျန်းမာရေးဆိုင်ရာပြပွဲခန္ဓာဖွင့်ပွဲမှာပြောကြားခဲ့တာပါလက်ရှိနေတဲ့ပြည်သူကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းမှာလိုအပ်နေတဲ့စေဝါးအများရဲ့80ရဲ့500ရဲ့လုံခန်းနဲ့ကျင်းပစ္စည်းရဲ့များရဲ့95ရဲ့လုံခန်းတို့ကိုပြည်ပမှပြင်ဆင်နေရခြင်းဖြစ်ပါတယ်ဒါကြောင့်လုပ်ငန်းရှင်များအနေနဲ့ဈေးနှုန်းဖြစ်ပစ္စည်းပြင်သွင်းပြောင်းလဲမှုလုပ်ငန်းများတွင်နိုင်ငံတော်နှင့်ပြည်သူအကျိုးကိုရှေ့ရှုပြီးတမအားစုဝါကြရန်စွာလုပ်ကြရမှာဖြစ်သလိုသမတ်ကြရစီကံများနဲ့အညီလုံဆောင်မှုလိုအပ်မှာဖြစ်ပါတယ်။လက်ရှိပြည်တွင်းကိုဆေးဝါးတင်သွင်းရောင်းချခွင့်ထောက်ကန်စာနဲ့ဆေးဝါးတန်ဖိုးဆေးပစ္စည်းတွေရဲ့တန်ဖိုးတွေအားလုံးကိုဆေးနှင့်ဆေးပစ္စည်းကုန်တယ်များနဲ့လုပ်ငန်းရှင်အသင်းကထိန်းချုပ်ထားတာဖြစ်ပါတယ်။ဒါကြောင့်ဆေးဝါးနဲ့ဆေးပစ္စည်းတင်သွင်းခွင့်ထောက်ကန်စာတောင်းယူရမှာအချိန်ကျန်ကြာမှုတွေရှိသလိုဆေးဝါးဈေးနှုန်းတွေကိုလည်းအသင်းကခွင့်ပြုတဲ့အတိုင်းသာရောင်းချနေရတာကြောင့်ပြည်တွင်းဆေးဝါးဖြန့်ဖြူးရောင်းချတဲ့ကုန်တယ်တွေကြားမှာအသင်းပေါ်ဝေဖန်မှုတွေလည်းရှိပါတယ်အမားတို့ရဲ့ရည်ရွယ်ချက်ကတော့ဖြစ်နိုင်ရင်ကတော့အကုန်လုံးကိုဟလာဟိုသုံးဆွဲတဲ့နေရာမှာ cost effective ဖြစ်မဲ့ဟာကိုတော့ဖြစ်စေချင်တာပေါ့နော်သို့တော့ဒီလိုမဖြစ်သင့်တဲ့ဈေးနှုန်းနေဟလာဈေးကျော်ပြီးတော့ပျော်ပြထားတဲ့သူတွေကြတော့လေနိုင်ငံတော်အတွက်ကနော်နစ်နာနေတဲ့ကိစ္စတွေရှိတယ်ပေါ့နော်အခွန်အခောက်တွေအခွန်အခအခောက်တွေနစ်နာနေရှိတော့အမားတို့အနေနဲ့ဒီအတွက်ကိုပြန်ပြီးတော့ဟလာအမားတို့ရဲ့ recorded price မှာလည်းပြန်ကြည့်တော့မကိုက်ညီနေတာတွေဖြစ်တဲ့အတွက်ကြောင့်ယခုကဲ့သို့ပြန်လဲပြီးတော့ဟလာဟိုမေတ္တာရက်ခံဖိတ်ကြားပြီးတော့ပြောရတဲ့ခန္ဓာတွေရှိတယ်နောက်ပြီးတော့အမားတို့ကိုယ်တိုင်လည်းထောက်ခံချက်ပေးတိုင်းလည်းဒီစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနမှာဟို license မကျနိုင်သေးပါဘူးအမားတို့ကိုပါတစ်ခါပြန်ပြီးတော့ဟလာလမ်းညွှန်မှုပြန်ချပေးတယ်ဒီကုမ္ပဏီအနေနဲ့နော်ညှိကြည့်ပါအောင်ညှိနှိုင်းကြည့်ပါအောင်ဆိုပြီးတော့ပြောတဲ့အခါမှာဒါတွေမျိုးတွေလည်းအမားတို့ကပြစ်ဆုံပြီးတော့ရှင်းပြရတဲ့အနေအထားတွေလည်းရှိပါတယ်ကျမရေးဝန်ကြီးဌာနကတော့စေဝါတင်သွင်းဖြန့်ဖြူးတဲ့ကုမ္ပဏီကြောင်ချတဲ့စေဆိုင်တွေအနေနဲ့မှတ်ပုံတင်မရှိတဲ့စေဝါတွေစေဝါတုစံနှုန်းမညီတဲ့စေဝါတွေကိုတင်သွင်းဖြန့်ဖြူးရောင်းချတာတွေလုံးဝမပြုလုပ်ဖို့နဲ့လိုင်းနာမှုမရှိရင်သက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေကမျိုးသားစေဝါဥပဒေပုံမှန်18ရတရားစွဲဆိုရေးယူသွားမယ်လို့ထုတ်ပြန်ထားပါတယ်ကျွန်တော်စီသူစရပါ